မင်္ဂလာပါရှင်ရန်ကုန်ခေတ်တက်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့စစ်ကောင်းဆောင်မြောင်းလိုက်ရုံတက်ရုံစင်ပြည်တွင်းခီးစင်နဲ့လှူရှားသွားလာမှုများကိုကိုရဲနော်တပ်မလွှဲ၍ပြည်ရဲ့ကာကွယ်ဝင်ကြီးဌာနနဲ့စစ်ရုံးချုပ်ကိုပင်ကြိုတင်အသိမပေးတော့တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ အကျန်းဖက်စစ်ကောင်းဆောင်မင်းအောင်လိုက်က၎င်းရဲ့ရုံတက်ရုံစင်ပြည်တွင်းခီးစင်များနဲ့လှူရှားသွားလာမှုများကို၎င်းရဲ့ကိုရဲနော်တပ်မှလွှဲ၍ပြည်ရဲ့ကာကွယ်ရေးအရက်ဘက်ဝင်ကြီးဌာနများနဲ့နေပြည်တော်စစ်ရုံးချုပ်ကိုပင်ကြိုတင်အသိမပေးတော့ကြောင်းနေပြည်တော်စစ်ဘက်သတင်းရှင်မြစ်ကပြောဆိုပါရယ်။အေဗီလာ14ရက်နေ့ညပိုင်းပြည်ဦးလင်းတို့အကျန်းဖက်စစ်ကောင်းဆောင်မင်းအောင်လိုက်ရောက်ရှိနေချိန်
ลูกชายตัวหลานมุมยาโก้วันจีธานามยาเน่สิยงโจโกเบอติเบจิมชิโรจังติชยาวาเร่เอเจงก้ากังเวยวันจีธานาปีเดย์วันจีธานาเน่สิยงโจการอดัชโชคีเซเน่เปตเต้เบจูเจนลงจงเยจูราไม่เช่นอาลูกโปเนโซงายจูเจนอติเบเร่อคุโรกับปีเปเปียวโรเร่จูเจนลงจงเยจูราเชลเลนาโกเล่กูยันโอตะกาเบลูโตเร่กูยันโอตะโกเล่ทวินซีเปียนซีแทดูเชเล่ลูติยาเร่อธิกา จึงเล่นใจใครมือปีเน่ในปีรอดรู้เน่ใจใครจะพิเศษเช้าอย่างเล็บเจ้าหน้าหูในปีรอดเสบตรีเชมยาก็สวารีทุบยิ่งลงจงยิ่งสัญญาลู่เว่ยงจ้าจะเน่ไม่มีอาโก้ที่ไหนแต่มีสายเสนาเมตโนเว่สกาวมีกงมีสกับโจเซพยงจ้าไม่เป็นมุมยาจังเล่ต้องอยู่ในจังสายเสนาเมียมันจะขนาดเป้าจ้ามุกก้ากวยดีทบพิจารณาเขางาสวารี สกาวสังเยคีเซนเนลูกชาตัวละมุมยาโก้ในปีรอดสิยงโจโกเวตีเป็นปีรอดเวอเชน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 ไม่ยงจีรอดเลยทบพอดแต่ยาวในจ้าปีนี้ได้สกาวสิมยาตัวเลยลู่เวนยงจ้าสามยาเป็นปุยามาสายเสนาเนี่ยเป็นปุ่มยาโชชายสกาวสังเงยงจ้ามุมยาชินในจ้าติชยาบารี มองพินัยใจถมอยู่ในสิ่งสกังสิตามยาทันชาติสวีทารีนิยาตงนิยาโกจอนไลย์ปูบังจะเพื่อมยากาจงเพียงพงเจตใจแข่งเจ้าใจถูจอนไลย์อีอาสุกิยาเอฟกาอีบีสกุยามาทบยามารีอีบีสเซาเยนิเลตนาอิจอกาใจถมอยู่ในอิงกบูจาวารายชอนิโกที่ตาโกและแปมินเตียนยัยซาลิสกังสิตสวีทารีนิยามยาโกกิยานุกิยานันลีเคียนปีเรกิยาเอฟเน่ใจถูปากาพารูปูบังยีจงเพียงพงทีมยาเจชาใจแข่งเจ้าพบยาวารี เอริตงเนียมาสากาซาอียาเนเซลาวชิเมียดิรูปโอมันได้สวีทารีเนียริวาหูใจถูจอนไลย์อียาสุกิยาเอฟมาดาวินชิตูเตอุกับยาวารีได้ไขมูลลูกสาวยามาอิงกบูจาวารีเนียโตจงเพียงพงดีเดลงชอนิโกเนียโตพงดีเดลงเน่และแปมินเตียนยายเนียโตพงดีลีลงอธิติเจชางเกียสิกาวสิตาเบมาที่ไกติสงมุชินัยโตเล่สงเซนิเซหูและกางาสับยาวารีอีบีเซตงยากาเล่ใจถูมิวเลชิสิกาวสิตาและเอาแขงขยันเจียโยโกปีเดียใจยิ่ง คนเสียตัวยังอ่ะจะเคลียร์ยูจีเพื่อมาเจ็บบ่มยังก็ผมเปลี่ยนใจใครเขวาดีเลยล่าดูเอวีกูยังก็ใจถูเนี่ยอิงกับโอเจียวันนี้ยาวชิลาเลยสิ่งก่อนสิ่งใดเจนังโอเกียนูเกียนันเลยเกียร์เอฟกว่าปากกาบ้าใจถูปากกาบ้าเอพีเอสเจียนเนี่ยปีเดียใจยังต้องนุก้าจ้าเพื่อใจใครเขย่าเจนต้องสิบเจ็ดสิบเอ็ดสิ่งก่อนสิ่งใดตามยาที่ใครเตะสมุชิกเจ้าที่ชิอาวาเลย สำหรับเจ้าเป็นเมื่อเดือนจังหวะรู้สิ่งก่อนสิ่งแรกเนี่ยเนื้อเสกงเดมูเดมโบเซนเซนต์ทูจาร์ในตระหนี่ก็เจ้าเป็นว่าไม่เนื้อเสกอเมริกันทอล่าแต่มาตั้งในชีกงเดมูชิกเร่ยมานายเงี้ยเนื้อเสกงเดียห์สิ่งก่อนสิ่งแรกมาเซนเซนต์ทูจาร์ในสิ่งนี้เนี่ยจงนิยาเรลูซีวายเนี่ยกูแต่ยังไว้วันจีทนายทุกเพียงใจอยากตียาวารี เสด็จอาณาเมืองเงี้ยนัทเอาเนื้อเสียนัทเอาเนื้อเสียเจ็บหนาเนี่ยก็เนื้อเสกงเดมูจำบัวอเมริกันดอลลาร์แต่บ่าแต่ตั้งชาวยาจอดที่ชิเกเบเมอาณาเต็งตรงนี้เนี่ยนัทเอาเนื้อเสียตัวนัทเอาเนื้อเสียเล็บหนาเนี่ยมารอแกนดอลลาร์แต่บ่าคนนัทเอาเนี่ยเนื้อเสียจอดที่เซนเจนทูจาลากีรับบ่าเนื้อเสกงเดย์จ้าเสมูฮาเสกงสิเอซิมันแข่งเวมุลเวมารีปุ่งตึงกงบ่เต็งเจเดสิแกนเจดีปุ่งสาวอีแลมไปหนีมามลุลาเอเจงวิจิเก้าแข่งมุริจ
ဒီနေ့ကတော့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 
အထိကကတော့တရုတ်နယ်စပ်ကိုထိသွားတဲ့ဟာတော်တော်နာသွားတာပေါ့ဘာလို့လဲဆိုတော့ဒီနယ်စပ်ကုန်တွေကနှစ်ဆယ့်ငါးရာခိုင်နှုန်းလောက်ပဲရှိတယ်အဲ့ဒီအထိမှမှနှစ်ဆယ့်ရာခိုင်နှုန်းလောက်ကတရုတ်နယ်လုံးတဲ့ဟာဖြစ်နေတော့အဲ့ဒီဟာကတော်တော်နာသွားတာနောက်ထိုင်းနယ်ကတော့ဒုတိယအကြီးဆုံးပေါ့လေကိုဗစ်မတိုင်မီကကိုဗစ်နောက်ပိုင်းမှာရောထိုင်းနယ်နယ်စပ်ကုန်တွေမှုအကြီးဆုံးလို့ပြော
ပြည်ထောင်စုကနေဆက်ကုန်တွေမှာအကြီးကျယ်ထိခိုက်မှုရှိနေတာကြောင့်လက်ရှိမှာအိမ်ကြီးနိုင်ငံတချို့ကိုတင်ပို့လိုရနေတဲ့သဘာဝတံငွေကိုသာအားထားနေရတဲ့အခြေအနေကိုမြင်တွေ့နေရတယ်လို့သူကပြောပါတယ်။ လက်ရှိမှာတော့စစ်ကောင်စီဟာတော်လှန်ရေးတပ်ဖွဲ့တွေရဲ့တိုက်ခိုက်မှုတွေကြောင့်တရုတ်နိုင်ငံနဲ့အဓိကကုန်သွယ်နေတဲ့မူဆယ်တရ95စကန်၊လွယ်ကျယ်စကန်နဲ့ချင်းရွှေဟော်စကန်တို့ကိုလက်လွတ်လိုက်ရတာဖြစ်ပါတယ်။ဒါပြင်တိုင်းနိုင်ငံနဲ့ကုန်သွယ်နေတဲ့မဲဆယ်စကန်လက်တလုံးလက်လွတ်လိုက်ရတဲ့မြောက်ရီနယ်စပ်ကိတ်စကန်ဖြင့်အိန္ဒိယနယ်စပ်ရှိရိနယ်စပ်ကုန်သွယ်ရေးစကန်တွေကိ
ကာကအဆံမီလုပ်ငန်းတွေအခြေအနေပိုဆိုးသွားနိုင်တယ်လို့စီးပွားရေးပညာရှင်တအုပ်ကတုံ့တက်ထားပါတယ်။အရင်နှောင်းကတော့နေဆက်ကုန်သွယ်ရေးမှာဒီအဆံမီကိုပဲအဓိကအားထားရတဲ့ကုန်သွယ်ရေးကဏ္ဍပေါ်ဒီနေဆက်ကုန်သွယ်ရေးမရှိတော့ရင်ပင်လယ်လမ်းကြောင်းကုန်သွယ်ရေးကိုပဲအဓိကအားကိုရမယ်ဒါပေမဲ့အဲ့ဒီဟာကဒီအသေးစားအလက်စားတွေအတွက်ကတော်တော်လည်းမမီတဲ့အခြေအနေဖြစ်နေတယ်ဆိုတော့အခုဟာက
ကိုဗစ်ကရောဂါကာလမတိုင်မီအချိန်ကဒေါက်တာမူနောင်ကိုပြန်ရအောင်မှာမဟုတ်တယ်လို့2025ခုနှစ်မှာလေးစိုက်ပျိုးရေးကုန်ထုတ်လုပ်ရင်းနဲ့ကုန်သွယ်မှုကဏ္ဍအပါအဝင်ထုတ်လုပ်မှုကဏ္ဍတွေပါနေကွေးကြမ်းကြာမှုတွေဆက်ဖြစ်နေမှာဖြစ်တယ်လို့ပြီးခဲ့တဲ့နှစ်ကုန်ပိုင်းမှာအစီရင်ခံစာထုတ်ပြန်ထားပါတယ်။ဒါပြင်လက်ရှိအချိန်နေဟာအာနာမတိုင်ခင်ကိုဗစ်ကာလရောဂါ ကိုဗစ်ကရောဂါကာလမတိုင်မီအချိန်ကဒေါက်တာမူနောင်ကိုပြန်ရအောင်မှာမဟုတ်တယ်လို့နေကွေးကရောဂါကာလမတိုင်ခင်စီးပွားရေးတိုးတက်မှုအချိန်နဲ့ပြန်မြောက်နိုင်သေးတဲ့တခုတည်းသောနိုင်ငံဟာလည်းမြန်မာနိုင်ငံဖြစ်တယ်လို့ကမ္ဘာ့ဘဏ်ကသတိပေးထားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့စစ်မှုထမ်းအပတ်စဉ်တက်မှာလူငယ်၄000တောင်ရာကျော်စစ်သား နိုင်ငံတော်မှာစစ်ကောင်စီကစစ်မှုထမ်းအပတ်စဉ်တဲ့အတွက်လူငယ်၄000တောင်ရာကျော်ကိုစစ်သားစုဆောင်ခံရတဲ့တရင်ကိုတင်ဆက်ပေးပါမယ်။နိုင်ငံတော်မှာစစ်ကောင်စီကစစ်မှုထမ်းအပတ်စဉ်တဲ့အတွက်လူငယ်၄000တောင်ရာကျော်ကိုစစ်သားစုဆောင်ခံရတဲ့တရင်ကိုတင်ဆက်ပေးပါမယ်။ နိုင်ငံရေးစီရေးလေလာတုံ့တက်သူဦးတန်းစိုးနိုင်ကစစ်ကောင်စီနေနဲ့စစ်ပွဲတွေအတွင်းတပ်ဖွဲ့တွေကြာဆုံးမှုများတာလက်နက်ချတာနဲ့ဗက်ပြောင်းနဲ့အခြေအတွက်ကိုအလင်းမြန်ဖြည့်ဆည်းဖို့ကြိုးစားနေတာလို့တုံ့တက်ပါတယ်။နိုင်ငံတော်စစ်မျက်နှာဖွင့်ထားရတဲ့စစ်ကောင်စီအနေနဲ့အာဏာသိမ်းမှုတုံ့နစ်ကြော်လာတာနဲ့အတူစစ်သားစုဆောင်လို့မရတာတွေတိုက်ပွဲတွင်စစ်ရင်အားပြုံးတည်တာတွေကိုကြုံလာရတာလ